င်္ဂလာပါဒီတစ်ခါတော့ကျွန်တော် DSC အကြောင်းနည်းနည်းပြန်ပြောပြမယ်ပေါ့နော်DSC မှာမကောင်းတဲ့အကျင့်စရိုက်အစိုးတွေကို DSC မှာနေကတင်ပေးတယ်ပေါ့နော်တကယ်ဆိုရင်ကျွန်တော် DSC တက်တယ်ဆိုတာကအသက်16နှစ်ပေါ့နော်16နှစ်ပဲရှိသေးတာအဲ့ချိန်မှာစစ်တဲ့အကြောင်းတွေဘာလဲမသိဘူးဒါလောကကြီးအကြောင်းတွေဘာလဲမသိကြဘူးဗျာအဲ့လိုမျိုးတက်ကြတယ်ပေါ့နော်တက်တဲ့အချိန်မှာအကြောင်းကိုရောက်ပြီဆိုတာနဲ့ဒီ brain wash တွေလောက်ခံရတယ်ပေါ့နော်အကြောင်းတရားတွေနဲ့အုပ်ချုပ်တယ်ဒါတသက်တစ်ပိုင်းပဲအဲ့မှာဒါလုတ်တဲ့အကျင့်တင်ပြီးတဲ့အကျင့်နောက်တစ်ခုရှိသေးတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်ဟိုနေ့ကပြောလို့ပေါ့နော်ကျွန်တော်ကတာဝန်တွေခွဲပေးထားတာရှိတယ်ပေါ့နော်အဲခွဲပေးထားတယ်အဲ SC တို့ခုနလိုအဆောင်စစ်တို့ဒါမျိုးတွေခွဲပေးထားရှိအဲညဆိုရင်ကျွန်တော်ဒါကင်းသမားတွေနဲ့ပတ်သက်ပြီးတော့ပြောအောင်ပေါ့နော်အဲညဆိုကျွန်တော် first year ကင်းသမားရှိရယ် second year ရှိရယ် final year ကင်းသမားရှိရယ်ပေါ့နော်အဲကျွန်တော်က3နှစ်ဆိုတော့ final တိပဲရှိအဲအဲ့တော့ first year ကင်းသမားဆိုတော့ဘာလဲဆိုတော့ first year ကင်းသမားကျွန်တော်ကဒါကင်းဆောင်ပြီဆိုတဲ့သူကဒီအဆောင်စစ်တွေစစ်မယ်ပေါ့နော်အရေးကြီးကာလအဲလူကြီးလာစစ်မှာတော့အဲအဲ့လိုမျိုးကိစ္စမျိုးတွေမှာအဆောင်စစ်တွေစစ်မယ်ဆိုရင်ဒါအဆောင်စစ်ဆိုတာကဒီကျွန်တော်အိတ်ဆောင်တွေလိုက်စစ်မယ်အဲရုံးခန်းတွေလိုက်စစ်မယ်အဲပြီးရင်ကျွန်တော်အိမ်နာတွေရေချိုးခန်းတွေအဲအဲ့လိုမျိုးနေရာတွေလိုက်စစ်အဲလိုက်စစ်တော့ကြတော့ဒါဘာတွေလိုအပ်လဲဆိုခုနလိုဒါသူ့မှာထားရှိရမယ့်ပစ္စည်းတွေရှိတယ်ပေါ့နော်ဒါတပြက်စီအကြံတပြက်စီအချောအဲခုနလိုရေပုံရေကွက်အဲပြီးရင်ခုနလိုမီးသီးအဲအဲ့လိုမျိုးပုံစံမျိုးရှိကြတယ်ရှိကြကြတော့ဒါတွေကအများတန်းတချို့မိသီးတွေဆိုရင်ပြအများတန်းကျွန်းနေကြပါတော့ကျွန်းနေကြဆိုတော့အဲဒီလိုမျိုးအဆောင်စစ်လာပြီဆိုတဲ့ခါမှာကျွန်တော်ကအကုန်အပြည့်စုံပြန်တက်ကြပြန်တက်ဖို့ပြင်ဆင်ကြရတယ်ပေါ့နော်အဲ့တော့ကျတော့ဒီ final year တွေကဘာဖြစ်လဲဆိုတော့သူတို့ပတ်ဆက်မထုတ်ချင်ကြဘူးအဲပတ်ဆက်မထုတ်ချင်တာဖြစ်တဲ့အတွက်သူကဒီပစ္စည်းတွေတက်ခွဲမှလိုအပ်တဲ့ပစ္စည်းပေါ့နော်မနေ့ပြန်စစ်လူကြီးလာစစ်တော့မယ်ဒီနေ့ညလို့ကြတဲ့ကင်းသမားကိုအဲ့လိုလိုအပ်တဲ့ပစ္စည်းတွေကိုလိုက်ခိုးခိုင်းไลค์โคค้านน่ะวะเนาะเจ้าเราอุ๋เลยโหลတော့ပြောတာပါဗျာအဲဒါပေမဲ့ไลค์โคค้านน่ะวะเนาะโคค้านน่ะဘယ်လိုโคค้านလဲဆိုတော့ဒါကတော့ပထမကင်းပေါ့เนาะfirst game first game မှာကြားတယ်ဘယ်သူဘယ်သူကတော့ไอ้ကင်းသမားကင်းတွဲရတော့ပါရှာရမယ်ဆိုတာခုနလိုမိသီးပနှလုံးရှာရမယ်ဒုတိယကင်း second game ကပါရှာရမယ်စပြက်စီးပနှချောင်းရှာရမယ်သူရှာခိုင်းတာရှာခိုင်းတယ်ဆိုတာအမှန်โคค้านတာပဲသူကဗဇက်ကနေတာရှာခိုင်းတယ်ဆိုပြီးတော့ပြောလိုက်တာပေါ့เนาะဒါပေမဲ့ဒီတကယ်မြေပြင်မှာလောက်ရတဲ့ပုံစံကကြတော့သွားခိုးရတယ်သူများမသိအောင်သွားခိုးရတယ်ခိုးရဆိုဘလို့နေရာကြီးသွားခိုးလဲဆိုခုနလိုကိုယ့်ရဲ့ဘေးချင်းကတခွဲတွေတခါကြီးကျတခွဲကြော်တွေပေါ့နော်အဲ့လိုပုံစံမျိုးကြီးဒီလိုက်ခိုးရတာပေါ့နော်ခိုးရတခါကြီးကျရင်ဘလောက်တိဟိုရုပ်ပေါက်လဲဆိုတော့အဲသူကိုကသူများတခွဲကိုသွားခိုးနေတဲ့အချိန်ကိုယ့်တခွဲကိုသူများခိုးတာနဲ့ကြုံလို့ကြုံအဲ့လိုမျိုးကြီးပေါ့နော်ဒုက္ခဒုက္ခတွေဟာရောက်ပြီးတော့အဲနောက်ကျတော့ကျွန်တော်တို့ကဘာဟွာဖြစ်လဲဆိုတော့ဒီအောက်ဘက်ထွက်ပြီးဆိုတာနဲ့ဒီလိုမျိုးလိုအပ်တဲ့ပစ္စည်းမျိုးတည်တည်ပုံမားတွေပေါ့နော်အဲ့လိုပစ္စည်းတွေကိုကိုယ့်ဘက်ကိုယ်ပဲဝယ်ထားတော့ဘာလို့ဆိုတော့အဲ့လိုမျိုးသူများစီမှာလိုက်ခိုးရတဲ့ဟာကြီးပေါ့နော်ကျွန်တော်မကြိုက်ဘူးမကြိုက်ဘူးပြီးရင်တစ်ခါကျရင်မိရင်အပြစ်ပေးရခံရအောင်ပါပေါ့နော်အဲသူတို့လည်းခိုးခိုင်းသေးတယ်လာတိုင်တဲ့ခါကျရင်လည်းသူတို့ကိုယ်တိုင်အပြစ်ပေးတာပေါ့နော်အဲ့လိုမျိုးဆိုတော့ကျွန်တော်ကဘာမှပြောခွင့်မရှိဘူးအဲ့အဲ့ဟာကြီးတွေကိုယွန်လို့မုံလို့ဆိုပြီးတော့နောက်ဆိုကျွန်တော်ကအဲ့လိုမီးသီးတို့တပြက်စီးတို့ဘာလို့ဆိုကိုယ့်ဘက်ကိုယ်ဝယ်ထားကိုယ့်ဘက်ဝယ်ပြီးတင်ထားတင်ထားပြီးရင်ငါတို့မီးသီးရှာခိုင်းပြီဆိုတဲ့ခါကျရင်ကိုယ်ဝယ်ထားတဲ့မီးသီးကိုထုတ်ပေးလိုက်တယ်ပေါ့နော်အဲ့လိုပုံစံမျိုးတွေကျွန်တော်ကလုပ်ရတယ်ပေါ့နော်အဲအဲ့ကျတော့ပွင့်လင်းပြောရင်ဒါကမကောင်းတဲ့အကျင့်စရိုက်ဆိုတခုကိုတင်ပေးတာပဲပေါ့နော်ပြီးရင်တင်တဲ့အချိန်မှာသူတို့ကပြောတဲ့အချိန်မှာအမိန်ပေးတဲ့အချိန်မှာကျွန်တော်ဝီနီလို့ပေးတာပေါ့နော်ဝီနီလို့ပေးတာသွားရှာကြီးဆိုပြီးတော့ပြောလိုက်တာအမေရိကန်ကသွားခိုးကြီးလို့ပြောလိုက်တာ ਨੇ ပုံစံတိုင်းအတူတူပဲပေါ့နော်အဲနောက်တစ်ခါကျွန်တော်အဲ့ဒီပစ္စည်းပစ္စည်းတွေခိုးခိုင်းတာရဲ့အပြင်မှာသူတို့ရဲ့တခွဲရဲ့လိုအပ်ချက်အပြင်မှာသူတို့ရဲ့တကူရဲ့ပစ္စည်းတွေအစားခိုးခိုင်းတာလည်းရှိအရှိရဆိုတာကျွန်တော်ဆိုတာတယောက်ကိုတကယ်ခိုးပေးခဲ့ရဘူးလေဗောနောခိုးပေးခဲ့ရဘူးလေဆိုတာသူကမနေ့ပြန်တန်းစီမယ်ဒီလိုနေ့ဒီလိုနေ့ဗောနောဒီလိုနေ့ညကြီးဗောညကြီးမှာသူကငါ့အတွက်ဖနက်တည်ရဗောနောနံပါတ်1ဖနက်ဗောနောဒါကျွန်တော်ဖနက်ရှိအမေးကြီးတွေဗောနောကိုမတ်ဘူးအဲဥစ္စာကိုခိုးခိုင်းတာခိုးခိုင်းတော့မကြိုက်တဲ့နေရာသခိုးကြီးဆိုတော့ကောင်းတာလည်းလိုချင်သေးတယ်ရှယ်ဗောနောကောင်းတာလည်းလိုချင်သေးတယ်အဲသူကမနေ့ပြန်တန်းစီဖို့အတွက်အသင့်ပြင်ပြီးသားဖနက်လည်းလိုချင်သေးတယ်ဗောနောအဲကြတော့အဲကျွန်တော်လိုက်ရှာပြီးခိုးဖို့စဉ်းစားလို့ကြာဘယ်မှမမသိတာမရှိတာမရှိတော့ကြာကိုနဲ့ဘေးချင်းကတ်တက်ခွဲပေါ့နော်အဲခွဲသုံးဆိုခွဲလေးရဟာပဲသွားခိုးတော့ခိုးတော့ခိုးပြီးတော့သွားပြေးရတာပေါ့နော်အဲသွားပြေးတဲ့အချိန်မှာသူကအိုက်ဖနိတ်ကိုကြည့်ပြီးသဘောကြီးကြာအကျဉ်းနဲ့တာပေါ့နော်ဒါပေမဲ့သူလည်းသတိမထားပြီးကျွန်တော်လည်းသတိမထားမိဘူးကြာအဲ့မှာဘာဖြစ်လဲဆိုတော့နောက်နေ့မနေ့တန်းစီတဲ့အချိန်ကျတော့အိုက်ဖနက်ခိုးခံရတဲ့ဖိုင်နေရပေါ့ကျွန်တော်သွားခိုးတာလည်းဖိုင်နေရဖနက်ဖြစ်နေတာဟုတ်လားအိုက်ဖိုင်နေရသူဖနက်ကိုအဲတက်ခွဲတွေမှာလိုက်ရှာအဲဖိုင်နေရလုပ်တဲ့လို့လိုက်ရှာတော့အဲအဲ့ဖနက်ကိုသွားတွေ့ရောတွေ့ရကြတော့သူကဘလို့မှသူအမှန်ဆိုပုံမှန်ဆိုဒါခိုးပြီးတော့လာပြီးရဲ့ဆိုတော့အမှတ်သားရှာတယ်။အဲဘာဖြစ်လို့ဆိုအဲ့အမှတ်သားကြီးဖြက်ပြစ်တာပေါ့။ဖြက်ပြစ်ပြီးတော့သူ့ဖက်လို့လို့ဘာလို့လုတ်ပြီးစီးတာပေါ့။အဲ့ဒီကကြတော့အဲ့ကောင်ကလည်းအဲ့လိုမျိုးမရှာဘူး။ဒါမဲ့လည်းမတွေ့ဘူးထင်တယ်ရှာတာ။ဒါတော့ဘာလဲဆိုတော့အတွင်းထဲမှာပါတဲ့ဒီတစိ့လေးပေါ့နော်။အဲ့တစိ့လေးကအနောက်မှာသူနာမည်ထိုးတာ။ဖိုင်နေကနာမည်ထိုးတာ
တို့သားကြတော့အဲ့ဟာကိုဒါရခုခိုင်းတဲ့သူကလည်းမသိဘူးမသိဘဲနဲ့သူကဒီတိုင်းပဲပုံမှန်ပဲအာဘာမှတော့အမှတ်သားမပါဘူးဖျက်ဆီအောင်မလုပ်ဘူးဆိုတော့ဒီတိုင်းစီးလာလိုက်အဲ့တန်းစီတဲ့အချိန်ကျ final note တွေကိုလိုက်လံကြည့်တယ် final ရလိုက်လံကြည့်လိုက်လံကြည့်တဲ့အချိန်မှာအဲ့ second ရကျွန်တော်ခိုးပေးရတဲ့ second ရရဲ့ဒါ6000ကသွားတွေ့တာပေါ့နော်သွားလည်းတွေ့ရောဒီကောင်းခေါ်ညကြတုတ်ဘောအဲ့လိုကဒါကြောက်ခဲတွေအခုနအုတ်နီကဲတွေပေါ့နော်လေးလုံးပတ်ထုတ်ခိုင်းတယ်အုတ်နီကဲလေးလုံးထည့်ပြီးတော့ final ဒီပိုင်းခံတပတ်ဒီပိုင်းနဲ့ပတ်ပြီးကြောပိန်းနဲ့လွှဲပြီးတော့အဲ့ကြောပိန်းနဲ့သွားပြီးအပြစ်ပေးခံရတယ်ပေါ့နော်ပြစ်ပေးခံပြန်လာတဲ့ခါကျကျွန်တော်ပြောတာပေါ့နော်မေးတော်တော်ရက်ဆက်တဲ့ကောင်ပေါ့နော်ရက်ဆက်တဲ့ကောင်ကဖိုင်နီယာကဖနက်ခိုးပေးရခိုးလဲခိုးပေးရစီရကျွန်တော်ကိုလည်းအုပ်သေးရပေါ့နော်ဘာလို့ဆိုတော့အဲ့လိုမျိုးလှုပ်ပေးရပါမလားအဲ့လိုမျိုးခိုးပေးရပါမလားဆိုပြီးအဲ့ပုံစံမျိုးတွေပေါ့နော်ဒါတွေကမကောင်းတဲ့အကျင့်စရိုက်တွေဖြစ်တယ်ပေါ့နော်ကျွန်တော်ကဒီအစီတက်တယ်ဆိုတာဒါစစ်ပညာနဲ့ပတ်သက်တဲ့ဟာပြင်စစ်သားတယောက်ရဲ့အရေးချင်းနဲ့ပြင့်မိတဲ့ဒါပညာတွေကိုသင်ပေးရမယ့်နေရာမှာခုနလိုစစ်သားတယောက်မှာမရှိတဲ့မရှိအပ်တဲ့ပညာတွေကိုသင်ပေးတာကိုကျွန်တော်ကခံခဲ့မှုတယ်ပေါ့နော်အဲပြီးတော့ဒါခုနကျွန်တော်ပြောရတဲ့မှာပါတယ်ဒီပါဇက်ကနေပြီးအမိန်ပေးလိုက်တယ်ပေါ့နော်မိန်ပေးလိုက်တယ်ဆိုတာနှုတ်မိန်ပေးတဲ့အချိန်မှာသူတို့အတွက်ဝန်ကြီးလုပ်ပေးတာရှိတယ်ပေါ့နော်ရှိတယ်ဆိုတာအဲခုနလိုပေါ့သွားမင်းပစ္စည်းသွားရှာရည်ဘယ်မှာမှနေရာမရှိတဲ့ဟာကြီးကိုပြသွားရှာရည်အဲ့ရှာဖို့အတွက်လည်းပတ်စံပေးတာမဟုတ်ဘူးအဲဒါမဲ့သွားရှာရည်ဆိုတဲ့စကားရဲ့နောက်ကသွားခိုးရည်လို့အဓိပ္ပာယ်ရတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီလက်ရှိဒါဒီကြေးရွာတွေမှာဖြစ်နေတဲ့ချုပ်ကိစ္စရှိတယ်ပေါ့နော်ဘာလို့ဆိုတော့ဒီလောက်အောင်မှာရှိတဲ့တည်ရင်မှုတွေဒါအရာရှိကြီးတွေကသူတို့အောက်မှာရှိတဲ့တည်ရင်မှုတွေကတခုခုအကြောင်းပြတာမျိုးရှိရဲ့ဆိုတာဒီရွာတွေမှာပေါ့နော်သူတို့မထိန်းနိုင်တာမျိုးအဲသူတို့မလုံနိုင်တာမျိုးအဲပြီးရင်ခုနလိုဆန္ဒပြတဲ့နေရာတွေဆန္ဒပြတဲ့လူအုပ်ကြီးကိုသူတို့မနိုင်တော့တဲ့ခါမျိုးတွေကသူတို့သတင်းပို့ကြတယ်အထက်ကြီးကအဲ့လိုသတင်းပို့တဲ့ခါမှာအဲ့အကြီးကဲတွေကအဆင်မပြေဘူးဆိုတာသူတို့ကမကြားချင်းမလို့ချင်းဘူးအဲ့ဘာလို့ခိုင်းလဲဘာလို့ပြန်ပြောလဲဆိုတော့ဟွာပေါ့နော်ဒီကျေးနှန်းနေပါရင်နဲ့သူကထွက်တာမျိုးမဟုတ်ဘဲနဲ့နှုတ်မိတ်နဲ့ပဲသူကထွက်တယ်ထွက်တဲ့ခါမှာဘာပြောလဲဆိုတော့မင်းမလုံနိုင်ဘူးလားမင်းမလုံတတ်ဘူးလားမင်းဒါလေးတော့ငြိမ်အောင်မလုပ်နိုင်ဘူးလားပေါ့နော်ဒါဆန္ဒပြတဲ့လူတွေဆိုလဲသူကဒီဘောပေါ့ဒါလေးတော့ငြိမ်အောင်မလုပ်နိုင်ဘူးလားဆိုပြီးပြောလိုက်တာသူ့ကိုမြှောက်ပေးလိုက်တာ ਨੇ အတူတူပဲပေါ့နော်မင်းရိုက်ပလိုက်နှက်ပလိုက်ပစ်ပလိုက်ခတ်ပလိုက်ဆိုပြီးတော့အဲ့လိုမျိုးအောက်ကအတိတ်ပဲယူလိုက်ယူပြီးတော့သူ့ကိုမြှောက်ပေးလိုက်တယ်ဆွာပေးလိုက်တယ်ပေါ့နော်အဲ့လိုမျိုးလဲလုပ်လိုက်ရောခုနတန်ရဲမှုဆိုတဲ့ကောင်တွေကအဲခုနဒါမြေပြင်မှာတကယ်ရင်ဆိုင်နေရပါတယ်ဆိုတဲ့ကောင်တွေကအဲ့လိုမျိုးအတိတ်ပဲကောက်ပြီးတော့ဒါပြည်သူကိုတကယ်လှုပ်တာရှိတယ်ပေါ့နော်ဒါကြေးရွာဒေသဘက်တွေမှာဆိုလဲအဲ့လိုမျိုးပုံစံမျိုးတကယ်လှုပ်တာရှိတယ်လူကြီးဆိုတဲ့ကောင်တွေကအဲ့လိုပေါ့ we need လို့တအားပြောတတ်တာပြီးရင်အဲ့လိုမျိုးမြှောက်ပင့်ပြီးတော့နောက်ကနေပြီးတော့ဆွာပြီးတော့ခိုင်းတတ်တာမျိုးအများကြီးလှုပ်ကြတယ်ပေါ့နော်တရားဝင်ဆိုရင်တော့ဒါသူကလုံးဝဒါမျိုးနဲ့ပတ်သက်ပြီးတော့ဘာမှမခိုင်းဘူးဆိုတဲ့အတိတ်ပဲ ਨੇ သူကပြောတယ်ဘာလို့ဆိုတော့ငါပြောလိုက်တာမင်းတို့ရှာပဲရှာခိုင်းတာမင်းတို့ခိုးလို့မပြောဘူးအဲအောက်ကပြဿနာကိုကိုယ့်ဘာကိုရှင်းတက်လာတယ်ဆိုလည်းပြဿနာရှင်းကိုယ့်အောက်ရှင်းအဲဒါမျိုးနဲ့ပဲသူကတက်လာတဲ့ခါကျရင်လည်းအဲ့ပြဿနာကသူကမသိကြအောင်ဆောင်ပေးတဲ့ပြဿနာမျိုးတွေရှိတယ်အဲတခါကျရင်လုံးဝအပြစ်မပေးလို့မရလို့ပေါ့နော်အပြစ်ပေးအရေးယူရအောင်မယ်ဆိုတဲ့ခါတွေမှာအောက်လက်ကိုပဲထိုးချတယ်ပေါ့နော်ဟာမင်းကငါကရှာပဲရှာခိုင်းတာမင်းကိုခိုးခိုင်းတာမဟုတ်ဘူးမင်းဘာလို့ခိုးရတာလဲပေါ့နော်ဒီအဲ့လိုခိုးတဲ့အတွက်မင်းပြစ်မင်းခံဆိုပြီးအဲ့လိုထိုးထည့်ပြီးတော့အာဒါလောကချနှင်းပလိုက်တဲ့ဟာမျိုးတွေလည်းရှိတယ်ပေါ့နော်အဲ့တော့ကြောင့်အဲဒီလိုမျိုးဟာတွေကစစ်တပ်ကြီးမှာအများကြီးရှိတယ်ဒါခုနကလို့ DSA ကနေစလိုက်တဲ့အကြောင်းအရာလေးကတကယ်ကိုဒါအဲ့ဒီအပြင်မှာရောက်ပြီးတော့ဒါအရာရှိကြီးတွေဖြစ်တဲ့အထိကျင့်နေပါသွားတာရှိတယ်ပေါ့နော်အဲ့တော့ DSA မှာကတည်းကခုနလိုခိုးဖို့အတွက်ကိုဒါတပတ်တလန်းကနေပုံစံမျိုးနဲ့တွန်းအားပေးပြီးလေ့ကျင့်ပေးလိုက်တဲ့အခါအဲ့ကောင်တွေကကြောင်းဆင်လာပြီးတော့အရာရှိကြီးတွေဖြစ်တဲ့အခါကျတော့နိုင်ငံရဲ့တည်ရန်စားတောက်ကိုနေရာပေါင်းစုံကနေပြီးတော့မြေမျိုးစုံနဲ့ခိုးတဲ့တခိုးကြီးစားတွေဖြစ်လာတော့ပါပေါ့နော်ဒါကတော့ဒါကြောင့် DSA မှာကြုံခဲ့တဲ့ဟာနဲ့ဒါမြေပြင်မှာဖြစ်နေတဲ့ဟာကိုကျွန်တော်နိုင်ရှင်ပြီးပြောပြခြင်းဖြစ်ပါတယ်ကျေးဇူးတင်ပါတယ်